ကျွန်တော်ဖန်နေအားလုံးပဲမင်္ဂလာပါအခုဒီနေ့ပြောချင်တဲ့အကြောင်းအရာကဆရာတို့လူတယောက်မှာမွေးပွားလာတဲ့ခါကျရင်ကျွန်တော်တို့ဗေဒင်ရပါတော့လူတယောက်မှာဘာတွေဆောင်တဲ့လဲဘာတွေရှောင်တဲ့လဲဘဝတိုးတက်ဖို့အတွက်နေထိုင်မှုပုံစံလေးတွေကံ့ညီမှုရှိမရှိဟောကြားပေးချင်တာပါအဲ့တော့အားလုံးပဲကျွန်တော်တို့မွေးပွားလာတဲ့ခါမှာမြန်မာလူကျွန်တော်တို့တည်ကြမှာပါတော့ကျွန်တော်တို့မြန်မာလူခုနှစ်တည်းလူတိုင်းကိုယ်စီတည်ကြမှာပါအဲ့တော့အဓိကပြောချင်တာမြန်မာနှစ်တည်ဖို့တော့လိုတယ်ပေါ့နော်အဲ့တော့မြန်မာနှစ်ကိုကျွန်တော်တို့ခုနှစ်နဲ့စားပေးပါမြန်မာနှစ်ကိုဗာနဲ့စားရမလဲခုနှစ်နဲ့စားပြီးတော့အခုကျွန်တော်ပြောတော့နားထောင်အောင်ပါအင်္ဂလိပ်လိုမွေးတဲ့နှစ်ကိုကျွန်တော်အနှစ်တရာပြက်ကလေးမှာရှာလိုက်ရှာလိုက်ရင်ကိုမြန်မာလိုဗာနှစ်လဲဆိုတော့သိနိုင်မယ်အနှစ်တရာပြက်ကလေးမသိတဲ့လူတွေကတော့ကျွန်တော်တို့ခဏကျွန်တော်ပြောလို့ Google Play Store မှာဒေါင်းလို့ရတယ် App ဆိုရင်လည်း App Store မှာဒေါင်းလို့ရတယ်ဒေါင်းလို့ဆွဲလိုက်ပါနှစ်တရာပြက်ကလေးထွက်လာပါလိမ့်မယ်ထွက်လာတဲ့ခါကျရင်ကိုယ့်ရဲ့မြန်မာခုနှစ်ကိုကြည့်ပါပြီးွားရင်အဲ့ဒီဟာအကုန်လုံးခုနှစ်နဲ့စားလိုက်ပါမြန်မာခုနှစ်တည်တဲ့လူတွေခုနှစ်နဲ့စားတာလို့ပြောတာအဓိကမဟာဘုတ်ကိုအခြေခံပြီးပြောမှာမဟုတ်လို့အခုပြောမဲ့ဘေဒင်ပညာရက်ကမဟာဘုတ်ဘေဒင်ပညာရက်ကိုအခြေခံပြီးတော့လူတယောက်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ပြောပြမှာမဟုတ်လို့ဒါကြောင့်မို့ခုနှစ်နဲ့စားတာကမဟာဘုတ်မှာခုနှစ်နဲ့စားပါတယ်သုံးနှစ်ပုံနှိပ်မှာရှစ်နဲ့စားပါတယ်အဲ့တော့ကျွန်တော်တို့မြန်မာခုနှစ်မှာ1900မရှိဘူးလေမြန်မာခုနှစ်က1300ဆာမှာလေ1300 1300ကနေဆာမှာလေဟုတ်ပြီနော်အဲ့တော့ရတာအကျဉ်းလေးကိုမှတ်ထားပါအခုကျွန်တော်စတင်ပြီးတော့ကျွန်တော်တို့၅ကျင်းသမားကိုတုံးတက်ကြပါ၅ကျင်းသမားတွေကခဏကျွန်တော်တို့၃ကျင်းသမားတွေလိုပဲအပူဓာတ်တိတ်မခံနိုင်ကြအောင်စိတ်ဆင်းရဲမှုတိတ်မခံနိုင်ကြအောင်၅ကျင်းသမားတွေကစိတ်ဆင်းရဲမှုတိတ်မခံနိုင်ကြလာတွေက၅ကျင်းသမားတွေမှာတော့တွေ့ရတယ်ဘာကျင်းသမားတွေကစိတ်ဆင်းရဲမှုတံမခံနိုင်ဘူးပြီးရင်တော်တော်များများကိုယ့်ကိုယ်ကို suicide လုပ်သွားတဲ့လူတွေကိုယ့်ကိုယ်ကိုတက်သေးသွားတဲ့လူတော်တော်များများကိုကျွန်တော်လေ့လာကြည့်လိုက်တဲ့အခါမှာငါးကျင်းသမားတွေဖြစ်နေတာများတယ်ဒါကြောင့်မလို့ငါးကျင်းသမားတွေကစိတ်အယံဖိစီးမှုမခံပါနဲ့ငါးကျင်းသမားတွေစိတ်ဖိစီးမှုတံမခံနိုင်ဘူးအပူတံမခံနိုင်ဘူးအယံအပူလာပြီဆိုရင်ဘလောက်ကောင်းတဲ့လူပဲဖြစ်ဖြစ်ဘလောက်ကောင်းတဲ့အလုပ်ပဲဖြစ်ဖြစ်အဲ့ဒီအရာကိုလွတ်ချပြီးတော့ထွက်သွားတာများတယ်မအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့တိတ်အဆင်မပြေဖြစ်လာတဲ့ခါကျရင်အဲ့ဒီအိမ်တော်ကြီးကိုဘာမှသူ့အတူကောင်းကောင်းမကောင်းကောင်းဘယ်ဘာပစ္စည်းပဲပိုင်ပိုင်မပိုင်ပိုင်ပေါ့နော်ကျွန်တော်တို့အဲ့ဒါတွေကိုလွတ်ထားခဲ့တာများတယ်အဲ့တော့ငါးကျွန်းသမားတွေတော်တော်များများဟာကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့နည်းနည်းလေးအဖူတံမခံနိုင်တဲ့လူတွေဖြစ်ကြတယ်ပြီးတော့အိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးငါးကျွန်းသမားတွေအားနေတယ်အိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးငါးကျွန်းသမားတွေအားနေတယ်ဘာကြောင့်အားနေရလဲဆိုတဲ့အခြေခံသဘောတရားကိုပြောပြမယ်ငါးကျွန်းသမားတွေကအနေနီးစပ်တဲ့လူခင်တွယ်တဲ့လူတွေနဲ့ချစ်သူဖြစ်တာများတယ်ကိုယ်နဲ့လှုပ်တူတူလုံနေတဲ့လူကိုယ်နဲ့နေစဉ်တွေ့နေတဲ့လူကိုယ်နဲ့အမြဲတမ်းစကားသွားပြောနေတဲ့လူငါးကျွန်းသမားတွေအားအဲ့လိုအနေနီးစက်တဲ့လူနဲ့အိမ်တော်ကြတာအနေနီးစက်တဲ့လူတွေနဲ့ကျွန်တော်တို့ချစ်သူဖြစ်တာများတယ်ငါးကျွန်းသမားမိန်းကလေးကိုလိုက်ပြီဆိုရင်အဲ့ငါအဲ့ဒီမိန်းကလေးနဲ့နီးစက်အောင်လားနေချစ်သူဖြစ်ဖို့အတွက်အခွင့်အလမ်းများတယ်နော်ငါးကျွန်းခဏရှိတဲ့မိန်းမတွေကိုချစ်သူဖြစ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီမိန်းမတွေကိုအရင်ဆုံးရင်းနှီးအောင်နေနော်အချိန်ပေးသူနဲ့ချစ်သူဖြစ်တယ်ဘာလို့ငါးကျင်းသမားတွေကနေနီးဆက်တယ်ခင်သွယ်မှုမြန်တယ်တတ်မှတ်မှုမြန်တယ်ခန်းစားချက်နုတယ်တနည်းအားဖြင့်ပြောရင်ငါးကျင်းသမားတွေကဘာနဲ့တူလဲဆိုရုံလေးတွေနဲ့တူတယ်ရုံလေးတွေနဲ့တူတယ်ငါးကျင်းသမားတွေအဲ့တစ်ချက်ကိုပြောချင်တယ်နောက်တစ်ချက်ကငါးကျင်းသမားတွေကအလုပ်လုပ်တဲ့အခါမှာအလုပ်လုပ်တဲ့အခါမှာလုပ်ငန်းမကျွမ်းကျင်မဲ့နဲ့လှုပ်ထားတဲ့အလုပ်တွေအသက်နိုင်ဆုံးရှောင်တင်တယ်ငါးကျင်းသမားတွေလေအလုပ်လုပ်ရင်းနဲ့ငါတို့တက်လာမှာပေါ့အလုပ်လုပ်ရင်းနဲ့အဆင်ပြေမှာပေါ့ဆိုတဲ့အရာငါးကျင်းသမားတွေနဲ့မဆိုင်ဘူးငါးကျင်းသမားတွေကအလုံးလုံးမှအစဉ်ပြေမယ်အလုံးလုံးမှအလုံးလုံးနဲ့တက်သွားမှာပေါ့အလုံးလုံးနဲ့ငါတို့နားလဲသွားမှာပေါ့ဆိုတဲ့အတွေးခေါ်တွေစကားတွေဟာငါးကျင်းသမားတွေနဲ့ဘလို့မှမအပ်ဆက်ဘူးငါးကျင်းသမားတွေအနေနဲ့အလုံးလုံးမယ်အလုံးတစ်ခုခုလုံးတော့မယ်ဆိုရင်ကြိုတင်ပြင်ဆင်ပါလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအားနည်းချက်အားသာချက်တွေအကုန်လုံးကြိုတင်ပြင်ဆင်ပါငါးကျင်းသမားတွေဒါမှလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ငါးကျင်းသမားတွေအောင်မြင်လိမ့်မယ်လုပ်ကျင်စိတ်နဲ့မလုပ်ပါနဲ့လုပ်ငန်းကတင်သွားမှာပေါ့အဲ့လိုမျိုးတွေငါးကျင်းသမားတွေအတွက်အဆင်မပြေဘူးအဲ့လိုမျိုးတော့လုပ်မယ်ဆိုရင်ငါးကျင်းသမားတွေကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးပျက်စီးတာများတယ်ဒါကြောင့်ငါးကျင်းသမားတွေဘာပဲလုပ်လို့ကြိုတင်ပြင်ဆင်ပြီးတော့မှလုပ်လို့တော့ငါးကျင်းသမားတွေအတွက်အကောင်းဆုံးဖြစ်လိမ့်မယ်နောက်တစ်ချက်ကတော့ငါးကျင်းသမားတွေကမြုံနေတဲ့လူတွေများတယ်မြုံနေတာငါးကျင်းသမားတွေကကျွန်တော်တို့ပြောစရာရှိတဲ့စကားတွေကိုဘယ်တော့မှထုတ်မပြောပဲရင်ထဲမှာပဲသိမ်းပြီးတော့ခံစားတတ်တဲ့
သဘောတဘာဝရှိတယ်။ဒါကြောင့်မလို့ငါချင်းသမားတွေအနေနဲ့အမြဲတမ်းစိတ်ဖိစီးမှုတွေများရတယ်။စိတ်ဆင်းရဲမှုတွေများနေတတ်တယ်။အဲ့တော့ကျွန်တော်ပြောချင်တာငါချင်းသမားတွေအဆင်ပြေခြင်းနဲ့ဆိုရင်တော့ကိုယ့်ရဲ့ပြောတင်ပြောထိုက်တဲ့အရာတွေကိုပြောတင်ပြောထိုက်တဲ့အချိန်မှာပြောလိုက်ပါ။စိတ်ထဲမှာအမြဲတမ်းမသိမ်းထားပါနဲ့။ stop အမြဲတမ်းမလုပ်ထားပါနဲ့။အဲ့ဒါဟာကိုယ့်အတွက်အချင်ပေါက်တယ်စိတ်အချင်ပေါက်စေတဲ့အရာတွေဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ငါချင်းသမားတွေအတက်နိုင်ဆုံးစကားကိုပြောတင်တဲ့စကားကိုပြောပါရှိတယ်များသူများကိုယ့်ကိုပြောလာလဲအဲစိတ်ထဲမှာမှတ်ထားတယ်ပြန်မပြောဘူးဟိုလူကကိုယ့်ကိုမကောင်းဘူးပြောလဲမှတ်ထားတယ်ပြန်မပြောဘူးကြာလာတဲ့ခါကျဒီကောင်ကြီးကပြည့်နေနေတယ်ငကိုတဲကမှခံစားချက်ကနုပါတယ်ဆိုနေမှာဒါတွေကိုသွားပြောလိုက်တဲ့ခါကျတော့ပို့ပြီးတော့ငါချင်းသမားတွေအတွက်ဘဝမှာအမြဲတမ်းစိတ်ဆင်းရဲမှုတွေနဲ့ပဲကြုံတွေ့ပြီးတော့မပြေလည်မှုတွေအဆင်မပြေမှုတွေနဲ့လုံးလည်ချတာပဲလိုက်နေလိမ့်မယ်ပြီးတော့ငါချင်းသမားတွေရဲ့အားတာချက်တစ်ခုတော့ရှိတယ်တွေ့တဲ့လူနဲ့အဆင်ပြေလို့ပေါင်းတတ်တယ်ကိုယ်ပေါ်ကောင်းတဲ့လူပဲဖြစ်ဖြစ်ကိုယ်ပေါ်ဆိုးတဲ့လူပဲဖြစ်ဖြစ်ငါချင်းသမားတွေကအနုနာခံပြီးပေါင်းတတ်တယ်လူတိုင်းနဲ့တင့်တင့်မြတ်မြတ်ငါချင်းသမားတွေအဆင်ပြေအောင်ပေါင်းတတ်တယ်ဘာလို့ပေါင်းတတ်လဲသူတို့ကဘာမှမသိမပြောတာဖြစ်တယ်များကိစ္စတွေအကုန်လုံးသူတို့ကသူတို့ပဲရင်ထဲမှာခံစားပြီးတော့မျိုးသိပ်ထားတယ်ဆိုတော့အဲ့တော့ပေါင်းအောင်တင်ရတာအဆင်ပြေတာပေါ့ပြောပြီဆိုလို့ရှိရင်တော့အဆင်မပြေတော့ဘူးပေါ့အဲ့တော့ငါချင်းသမားတွေတော်တော်များများဟာလူတိုင်းနဲ့တဲ့တယ်လူတိုင်းနဲ့အဆင်ပြေတယ်လူတိုင်းနဲ့ဖဲဖြစ်တယ်ဘာဖြစ်လို့လဲတက်လားဘာမှမပြောတာเนาะအဲ့တော့ကြောင့်တော့ငါချင်းသမားတွေလူတိုင်းနဲ့ဖဲဖြစ်တာတခုကတော့အတချက်ပေါ့လူတိုင်းနဲ့တင်းအောင်ပေါင်းတာတော့အတချက်အားနဲ့ချက်ကတော့ကိုယ့်ကိုမကောင်းတာပြောတဲ့အရာတွေအကုန်လုံးကိုစိတ်ထဲမှာအမြဲတမ်းမှတ်ထားတာငါချင်းသမားတွေတော့မကောင်းဘူးနောက်တစ်ခါခံစားချက်နှုတ်တယ်နံပါတ်3ကခံစားချက်နှုတ်တယ်အဖို့လည်းမခံနိုင်ဘူးအဲ့တချက်ကိုပြင်ပါနောက်တစ်ချက်ကအလုံးလုံးတဲ့အခါမှာကြိုတင်ပြင်ဆင်ပြီးတော့မှလုံးလုံးပါငါချင်းသမားတွေကြိုတင်ပြင်ဆင်ပြီးတော့မှလုံးလုံးပါလုံငန်းလုံရင်းနဲ့တိသွားမှာပေါ့လုံရင်းနဲ့တက်သွားမှာပေါ့လုံရင်းနဲ့အဆင်ပြေသွားမှာပေါ့ဆိုတော့ငါကျင့်သွားရင်လည်းမဆိုင်ဘူးเนาะပြီးတော့အနေနီးဆက်တဲ့လူတွေနဲ့အိမ်တော်ကြတာများတယ်အနေနီးဆက်တဲ့လူတွေနဲ့ကျွန်တော်တို့ချစ်သူဖြစ်တာများတယ်ငါကျင့်သမားတွေအဲ့ဒါလေးရှောင်ပါပြီးတော့ငါကျင့်သမားတွေသူတို့ရဲ့မကျေနပ်ချက်သူတို့တခုခုပြောချင်တာသူတို့ရဲ့မကျေနပ်ချက်တခုခုဖြစ်လာတဲ့ခါကျရင်သူတို့စိတ်ထဲမှာဘလောက်ပဲပြင်းထန်နေပေစေအဲ့စကားကိုသူတို့မျိုးသိမ့်နိုင်တယ်ကျွန်တော်အနေနဲ့ကတော့မျိုးသိမ့်ခိုင်းစေချင်ဘူးငါကျင်းသမားတွေမျိုးတိတ်မှုအရင်များလာရင်ဘဝမှာမအောင်မြင်တော့အဲ့တော့ငါကျင်းသမားတွေအဖြစ်နိုင်ဆုံးမမျိုးတိတ်ပါနဲ့ပြောစရာရှိတာပြောပါဆိုစရာရှိတာဆိုပါနော်အဲ့တော့ငါကျင်းသမားတွေကိုအကြံဉာဏ်တစ်ခုပေးချင်တာဘဝမှာအောင်မြင်ခြင်းစိတ်ကိုအများဆုံး relax လုပ်နိုင်တဲ့နည်းလမ်းတစ်ခုကိုရွေးချယ်ပါကိုယ်စိတ်မှာတင်းထားတဲ့အရာကိုဖြန့်ချလို့ရတဲ့နေရာတစ်နေရာဒါမှမဟုတ်လို့ရှိရင်ဖြန့်ချတဲ့ဖြန့်ချလို့ရတဲ့အရာတစ်ခုခုကိုငါကျင်းသမားတွေပြုလုပ်တင်တယ်ဒါမှငါကျင်းသမားတွေကျွန်တော်တို့စိတ်ဘဝခရီးလျှောက်တဲ့အခါမှာအဆင်ပြေမှုချောမွေ့မှုတွေရရှိနိုင်မယ်အားလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်သားတယ်ကျွန်တော်လည်းလောက်ချာရှိတဲ့အလုပ်တွေအများကြီးရှိသေးတယ်တော့ကျွန်တော်ဒီနေရာနေစဉ်နှုတ်ခွန်းဆက်သားပြန်ပြုပါ